ကျွန်တော်တို့ကချမ်းသာတင်းတော့တင်းသူတို့ကခုမှတန်းတက်လာတင်းသူတို့ကခုလိုဒီလောက်နဲ့ကစားနေတာတော့ကျွန်တော်တို့ကျင်တတ်ပါတယ်ကျွန်တော်တို့အမြင့်ဆုံးတော့တည်ရဖက်မှန်းတာဘာလို့ဒါမဲ့ခုလိုသူတို့ရရမောင်းနေတယ်ဘာလို့ဒီလိုခေါင်းတိုက်ပေါ်နေကိုရတော့ကျွန်တော်ဒီ1-0ကျင်တတ်ပါတယ်ဒါပေမဲ့သူတို့ကနိုင်ငံခြားသားလည်းပါပြီးတော့ကျွန်တော်တို့ဆက်ဆိုင်နေအကြီးဖြစ်တယ်ဗျာပြီးရင်အားလည်း